마비오 주오비엔 스탠넨 니토로 방정 종 那个票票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 
Thank you.
Yeah.
မေကတော့ရင်းချက်ဖို့အချိန်မရှိဘူးဒါကငါမေစီပီဆိုင်ကဝယ်လာတာလေစားကြင်စရာကောင်းလိုက်တာကြည့်ရတာအရမ်းရတာရှိမှာပေါ့ဒါမျိုးကိုဘယ်သူမှမလွန်စားနိုင်ဘူးကြည့်မလွန်စားနိုင်လောက်ကောင်းတယ်စီပီချက်ချွန်စီပီကြည့်ရတာအရမ်းရတာရှိမှာပေါ့ချစ်လိုက်လေဆိုင်းစီမယ်ပေါ့လေးတွေကိုကုမရပါဘူးဘယ်လိုလဲအင်ဂျင်နီယာလေးစိတ်လဲစီးရလားအတူပေါ့ဆိုင်းမပြီးရဘူးပြီးပါရင်ကန်ဂရိုပလတ်စ်ကပြန်လဲလမ်းဆန်းစီတွေပြန်လဲရေနဲ့ပြည့်စီတွေပြန်လဲဖြည့်တင်းပေးလို့လိုက်ပြီးပါတယ်နောက်ပြီးတော့ကျော်ပြည့်စီစဉ်လေးဘယ်တော့ပွဲလဲဘယ်ပွဲပေါ့ကန်ဂရိုပလတ်စ်ရေနဲ့ဖြည့်ပြီးနေရာမကြီးရI'm not afraid to die.
Thank you.
Oh, yeah.
Thank you.
Thank you.
Oh, my God.
Thank you.